အမမတော့ကိုအောင်စီကနေသင်းလေးတစ်ပုဒ်ကိုဝယ်ထားတာကြားလာပါပြီ။တကယ်တမ်းတော့ online ကနေပြီးတော့ပေါ့နော်သင်းလေးကိုသွင်းပြီးတော့အဲ့လိုမျိုးလေးဟိုပရိသတ်တွေလက်ထဲကိုထည့်ပေးခြင်းနဲ့ဆန္ဒနဲ့ပေါ့။ဒါပေမဲ့ဂျာထဲမှာနေမကောင်းဖြစ်သွားတဲ့အတွက်ကြောင့်မလို့နည်းနည်းလေးအချိန်နှောင့်နေသွားတယ်ပေါ့နော်။နောက်တစ်ခုကအာဘယ်လိုပြောပြရမလဲ။ဖြစ်စေခြင်းနဲ့ဟာဆန္ဒတွေရှိနေပေမဲ့လေကိုကိုကိုပြန်ပြီးတော့အာယူရတယ်အများကြီးပဲပေါ့နော်။ဘာပဲဖြစ်ဖြစ်ကိုကစေဖို့လိုက်ဖြစ်ပြီးတော့အကုန်လုံးကိုအဆင်ပြေပြေနဲ့အခုဆိုလို့ရှိရင်ငကိုအတိုင်းပြန်ကောင်းသွားတဲ့အချိန်မျိုးကြတော့မှပဲအဆဆရရအားလုံးကိုပြန်ပြီးလှူရှားခြင်းနဲ့နောက်ဒီကြောင်းခွေးဆိုတဲ့ဥစ္စာကလည်းဒါပါဝင်သင့်နဲ့နော်ပွဲတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့ဆိုပေးဖြစ်တာပါဟိုတောင်းတောင်းဆိုလို့ရှိရင်တော့ဘယ်လိုပြောပြရမလဲစိတ်ရမ်းပင်မတဲ့အလုပ်မျိုးတော့တိတ်မလုပ်ချင်သေးဘူးပေါ့နော်ဒါကြောင့်မလို့ခပ်ဖို့ပါပါနဲ့အဲခྱི་ထွက်လိုက်တယ်ပြီးရင်ပြန်လာတယ်ပြီးရင်သချင်းလေးစိုးလိုက်မယ်အဲအဲ့လိုမျိုးလေးပဲစိတ်ထဲမှာတော့နည်းနည်းရည်စူးထားသေးရပါဘောနော်ပွဲကြီးတွေပါကြီးလို့ဖို့တော့စောစောလောလောလတ်လတ်တော့အသိမီရွယ်ထားသေးပါဘူးအချိန်တော့နည်းနည်းပေးရပါလိမ့်မယ်ဟုတ်ကဲ့အဲနေမကောင်းဖြစ်တဲ့အချိန်တော့တော်တော်လေးနေမကောင်းဖြစ်သွားတာပါဒါပေမဲ့တို့ကတော့ဘလို့ဆန်းနာလဲဆိုတော့နေမကောင်းဖြစ်တယ်ဆိုကြတဲ့ကနေမကောင်းဖြစ်တဲ့ပုံစံကိုတော့ဘယ်သူမှမတွေ့စေချင်ဘူးဒါအရှင်းဆုံးပဲလေနေကောင်းပြီးပြီလာလာပေါ့ပေါ့မြင်လာတဲ့ခါကျတော့မှအားလုံးကိုတွေ့စေချင်တယ်။ဒါကြောင့်မလို့တမင်လဲဘာမှအထူးမပြောတော့တာပါ။နေမကောင်းတော့ကတကယ်တော့ကိုပဲခံစားရတာလေ။ကိုကပြန်ပြီးစူးစမ်းရတာ။ပြန်ကောင်းဖို့အတွက်ကိုလည်းအများကြီးကိုကကိုစိတ်ကိုပါအများကြီးပြင်ဆင်ရတယ်။အဲအဲ့လိုဟာမျိုးဖြစ်တဲ့အတွက်ကြောင့်မလို့ဘာမှအကျဲ့ချက်ပြီးမဆွေမပြောတာပါ။နေမကောင်းဖြစ်သွားတာတော့တကယ်နေမကောင်းဖြစ်သွားတာပါ။ဒါကြောင့်မလို့လဲမဆွေ၈လလောက်တော့အားပြန်ယူလိုက်ရတယ်ပေါ့နော်။ဒါပေမဲ့အခုတော့ပရိသတ်တွေစိတ်ပူသလိုဘာမှမရှိတော့ပါဘူးအားလုံးရှင်းရှင်းပြောလို့ရှိရင်ကြော်လွန်သွားပါပြီလို့အကောင်းပကတိပြန်ဖြစ်သွားတဲ့အတွက်ကြောင့်မလို့အများကြီးလဲဘလို့ပြောပြရမလဲစိတ်ပူပေးကြတဲ့ပရိသတ်တွေကိုလည်းမဆွေကျေးဇူးအများကြီးတင်ပါတယ်ချစ်ပေးကြတဲ့ပရိသတ်တွေရောနောက်ပြီးတော့ထုံးစံတိုင်းပေါ့လေဒါဆိုတာဟို celebrity ဆိုတဲ့ဥစ္စာကောင်းတာဆိုးတာအများနဲ့ပြောခံရတာဆိုတော့ကောင်းတာပဲပြောပြောဆိုးတာပဲပြောပြောကိုယ်ကမမေ့လို့သတိရနေလို့ပြောကြတဲ့သဘောကိုပဲစောင့်ပါတယ်။ဒါကြောင့်မလို့ကောင်းလဲကောင်းသွားပါပြီ။နောက်ပိုင်းကြလို့ရှိရင်လည်းအဲ့လိုပေါ့လေ။စုံနိုင်တဲ့ခါကျတော့လည်းပြန်ပြီးရောအဲ့လိုမျိုးလေးတွေစိုးပြစ်ပါဦးမယ်။ဒါကြောင့်မလို့အမြဲတမ်းလည်းအားပေးနေကြတဲ့ပရိသတ်တွေရောဘလို့မှမထင်တဲ့ပရိသတ်တွေရောကျေးဇူးများကြီးတင်ပါတယ်လို့။ကျွန်တော်လည်းဒီဇင်သားကိစ္စဆိုကြောက်ကြတာရှိတယ်။ဟုတ်ဘူးရှင်ကျမအဲ့ဒါနဲ့တခြားစီပါအဲ့တော့အဲ့ရပါလဲဆိုတာတော့အမမပြောတော့ဘူးဒါပေမဲ့သူများတွေချင်နေတဲ့ဟာမဟုတ်ပါဘူးအဲ့တော့နေမကောင်းဖြစ်တာလို့သာသိထားလိုက်ပါတော့အဲ့တော့ရှင်းရှင်းလင်းလင်းတော့ဘာမှသိပြီးမပြောချင်တော့ဘူးလေတကယ်တော့ဖြစ်တာတော့ဖြစ်တာပေါ့ဒါပေမဲ့လူတွေချင်ထားတဲ့ဟာနဲ့တော့မဟုတ်ပါဘူးဟဲ့ဒါတခါမှမြန်မာ celebrity မှာအခုနေကောင်းပြီးမှပြန်ပြီးတော့ interview မလုပ်ဖြစ်သေးဘူးပေါ့နော်အဲ့တော့ဒီနေ့ကနေတစ်ဆင့်ချစ်နေတဲ့ပရိသတ်တွေရောဘလို့မှမမြင်တဲ့ပရိသတ်တွေရောဟောနောက်ပြီးတော့စိုးရိမ်ပေးကြတဲ့ပရိသတ်တွေအတွက်ကောအများကြီးပဲကျေးဇူးတင်ပါတယ်လို့နောက်တစ်ခုကကျွန်မအားပြန်မွေးနေပါတယ်သတင်းတွေအများကြီးပြန်ဆုံနိုင်မို့ဒါကြောင့်မလို့လဲအားပေးကြပါအောင်လို့အားလုံးနှစ်သက်မှလည်းပျော်ရွှင်ချမ်းမြေ့ကြပါစေလို့ဆုမွန်ကောင်းတောင်းပါတယ်ဟုတ်ကဲ့ပါရှင်